ဘိုးဘန်ဒုတိယဥက္ကဋ္ဌဥပပုံငယ်ကျမ်းမာသွားရှိနေပြီးရိတ်တာတစ်ခုမှထိမ့်သိမ်းထားတယ်လို့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီပြောရေးဆိုခွင့်ရှိသူပြည်ညာရေးဝန်ကြီးဌာနဒုတိယဝန်ကြီးဘိုးချုပ်စောမင်းထွန်းကပြောကြားပါရယ်။နေပြည်တော်မှာရှိတဲ့ပြည်ညာရေးဝန်ကြီးဌာနမှာဧပြီလ9ရက်နေ့မွန်းလွဲပိုင်းကပြုလုပ်တဲ့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီသတင်းထုတ်ပြန်ရေးအဖွဲ့ရဲ့သတင်းစာရှင်းလင်းပွဲမှာသတင်းတော်တဦးကထိမ့်သိမ်းခံထားရတဲ့ဘိုးဘန်ဒုတိယဥက္ကဋ္ဌတည်ဆုံသွားတယ်ဆိုတဲ့သတင်းလေးထွက်ပေါ်နေမှုပေါ်မင်းမြန်ချက်ကိုဘိုးချုပ်စောမင်းထွန်းကအဲ့လိုဖြစ်ကြခဲ့တာဖြစ်ပါတယ်။ရှိပါတယ်။ဥပပုံငယ်အနေနဲ့ကျမ်းမာစွာရှိပါတယ်။အချုပ်ထဲမှာလည်းမဟုတ်ပါဘူး။အချုပ်အောင်လည်းမခံရပါဘူး။ရိတ်သားမှာပဲရှိပါတယ်။နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအနေနဲ့ဟိုဘယ်နော်ထိန်းသိမ်းရမယ့်လူတွေထိန်းသိမ်းတာရှိပါတယ်။စစ်ဆေးရမယ့်လူတွေစစ်ဆေးနေတာရှိပါတယ်။သို့တော့ဥပဒေအရအရေးယူခံရမယ့်လူမဟုတ်ဘူးဆိုရင်အဲ့လူတွေကိုကျွန်တော်ချုပ်နှောင်ထားတာမရှိပါဘူး။ချုပ်နှောင်ထားတာမရှိပါဘူး။ရိတ်သားတွေမှာပဲကျွန်တော်ထားပြောကြစစ်ဆေးလျက်ရှိပါတယ်။ဒါနဲ့ပတ်သက်ပြီးကျွန်တော်ပြောလို့တာကဒီသတင်းစီမဟုတ်ပါဘူး။ဒါပေမဲ့တခုဂရုစိုက်ရမှာကဘာဂရုစိုက်ရမှာလဲဆိုတော့ဒီရက်ပိုင်းအတွင်းမှာဟောနော်တချို့ရည်ရွယ်ချက်ရှိရှိနဲ့ဖွာနေတဲ့သတင်းမျိုးတွေရှိတယ်။ဒါပြင်ဘုဒ္ဓဇောမင်းထွန်းကနေပြည်တော်မှာ BBC သတင်းဌာနကသတင်းတော့ကိုအောင်သူတို့ကထိမ့်သိမ်းခံထားရတော့ကလည်းတည်ဆုံးပြီဆိုပြီးသတင်းတွေထွက်ပေါ်ခဲ့ကြောင်းအခုတခါဥပုံငယ်တည်ဆုံးပြီဆိုပြီးသတင်းတွေထွက်ပေါ်လာကြောင်းနဲ့နောက်ွယ်မှာရည်ရွယ်ချက်အမျိုးမျိုးရှိနိုင်တယ်လို့လည်းသူကဆိုပါတယ်။ကျွန်တော်မြင်နိုင်တဲ့ရည်ရွယ်ချက်ကဘာလို့မြင်နိုင်လဲဆိုတော့တချို့ဆန္ဒပြမှုတွေပေါ့နော်တချို့ဆန္ဒပြမှုတွေတချို့စုပူမှုတွေအချိန်ကြလာကြလာတဲ့အချိန်မှာထင်ရှားတဲ့လူတယောက်ယောက်ဒါမို့ရင်ပေါ့နော်အာယုံထားခံတဲ့လူတယောက်ကိုသေပြီလို့ပြောပြီးတော့ပေါ့နော်အုံကြွလာအောင်ပဲဖြစ်ဖြစ်သေပြီလို့ပြောပြီးကြအကျိုးသက်ရောက်မှုတစ်ခုရလာအောင်ပဲဖြစ်ဖြစ်အစာပြိုးနေတယ်လို့တော့ကျွန်တော်မြင်တယ်ဖေဝါရီတရနေ့ကစပြီးဖန်စီထိမ့်သိမ်းခံထားရသူတွေထဲမှာဥပပုံငယ်လဲပါဝင်ခဲ့ပြီးသူ့ကိုဘလို့အေးအေးယူမှုတွေပြုလုပ်ထားရဲဆိုတာကိုမသိရှိရသေးချိန်မှာဧပြီလ10ရက်နေ့မှာဥပပုံငယ်တည်ဆုံသွားတယ်ဆိုပြီးသတင်းတွေလူမှုကွန်ရက်ပေါ်မှာပြန့်နှံ့ခဲ့တာဖြစ်ပါတယ်။